มิงลาวกูมุ่ยมิงลาวมีมาดีกันดีขึ้นนะฉันว่ารอบยังสู้ยี่กูรบยังยี่เนี่ยกองสี่เมริกันยังสู้สั่งยาจ่ายการส่งมิ้นช์ไปเลยฉันว่ามิ้นช์ไม่เป็นกูว่ารู้สิ่งเหล่านี้เราคงยี่เอ๋ของสองตัวพี่เด็กกูมุ่ยไปเลยกูมุ่ยขึ้นนะสิ่งเหล่านี้เราคงยี่พี่บอกแล้วจูบันเกเรกองสองนี่เดี๋ยวมาดีกว่ากองสองตัวนี่พี่ละก็ทางกูอยากเสียเสกูเนี่ยมาดูที่ยาอินอาจิโดในไงให้ปาร์ตี้ยี่พี่เด็ก DBNX ลูกบังเดโมแครตปาร์ตี้โอ้สาดินทุรังเกิดมีอะไรก็ทุรุยุ่งยิ่งมุดดาวน์อยู่เกเรกองสองตัวนี่พี่ละก็อินเซนทองไดอาริทองกังเอาทองนี่มันดีทั้งเกียร์เลยเนี่ยมาในไงให้ในไงให้เจ้าหน้าตัวนี่พี่ละก็และสิทีบ้ามาเนี่ยมาในไงยิ่งยิ่งยาสิบูจูบันนี่เด็กพี่ลองดูยี่กูรู้มั้ยยิ่งยิ่งกังสีเขาทำดูนี่พี่ละก็และสิพม่าจะมาเราวันยันจีจะคุยดูพี่ลองดูจะมาเราพี่เหมียวยี่โอจูบันมูอดีกาจูบันนี่ดูดูพี่ละก็โอเคฉะนั้นอดีกาเมจเนี่ยเมกงอารอพม่าพี่ก็มีเนปาลีโอที่ลุลัยยี่จูบันมูขังกันละนี่ยี่ร้อยสิบพี่บอกแกยี่เนี่ยยี่นี่ใจพี่บอกนี่ยาเด็ดพี่เชนตู้ปากกาบะมีบอมีเอาเล็กจังยาปีร้อยท้ายประมาณนี้สักเดียวนี้สักเนี่ยอเมริกันพี่ยังสู้ยากปากกาบะเล็กจังยาเนี่ยยูซัดเดียบอกตัวละยี่ปีเจ็ดกูจะน้องที่จีมาเชื่อใจไปบ้างโอเคฟังกูอ่ะลีเดอร์ชิพนี่ประมาณนั้นเลยมันได้แค่เราเลยจะวางมุกกันนะผมก็ต้องไปชอบต้องไปคนต้องไปเสียต้องไปกู้แบบนี้เรื่องว่าเส้นมันได้ไงประมาณเราเลยจะวางมุกกันแล้วเนี่ยเพื่อที่ตรงนั้นผมก็รู้จักมาสั่งนักศึกษาคนนี้เพื่อที่ตรงนั้นจะเป็นเส้นจีผมเพื่อที่เส้นจีกันอะไรมาประมาณวิโก้ไม่ได้ปารีประมาณแต้มประมาณวิฮีโร่ปารีโซเชียลปารีนั่นแหละทุกประมาณวิโก้ไม่ได้ปารีเนี่ยประมาณวิโก้ไม่ได้ปารีก้องส่องตะเคียนสู้ตะเคียนแต้มทุ่งซาเร่เนาะกูบ้าเฮ้ยซาชิเดจันโอรุกูไม่ได้ก้องจอมีประมาณวิกูไม่ได้ปารีแข่งกันเอาหูรุ่นไหนอีกวะพระเจ้าสันจิวะจันโอรุงว่าที่มาพิวเลยลีซาเร่กงยูเลยเนาะถ้าที่ตัวเองทำไมวันกูไม่ได้ปารีแข่งกันเอาจันโอที่มาพิวอ่ะพี่เดเนาะตัวโตทองกว่าลีซาชิคนนี้รุ่นไหนอีกยาดีวะปุ๊บจงเซนเออันนี้ส่วนใหญ่ถ้ารุ่นไหนอีกเราได้สมัครมาหกปีแล้วสามยี่ปีแล้วก็ได้สามปีแล้วปีเรียนสิบปีเราคู่ตัวไปแล้วคนที่ป้อนนี่เนี่ยไม่ชอบจะปีเรียนสิบแก่สามประมาณนั้นสิบปีอยู่สามหัวเกเรนั่นหมายถึงที่เขียนว่าเราประมาณวิกรมในปารีสเพื่อที่จะจุนจุนสามภาษาภาษาสุยาเอการเรียนมุ่งมาอยู่นี่สิ่งของสิ่งของสิ่งของยาเลยเว้ยแต่ก็นั่นหมายถึงที่เขียนนี่เนี่ยเราปีเรียนสิบแก่ปีเรียนสิบมีเนี่ยนั่นหมายถึงที่เขียนว่าประมาณวิกรมในปารีสเพื่อที่เรามาไต้หวันแล้วนะกันนี่เพื่อเขียนดีรูปอะไรได้ป่าวไว้ปีนี้สิมีอ่ะเจ็บยังไงไปอยู่นี่พอชอบเสียใจไหนพอกว่าเสียใจกูเนี่ยว่าเรียนนี่อยู่ประมาณวิกรมในปารีสถ้าเราจะกูตีไปได้เลยจริงที่นี่พอจะนั่งรู้ชอบเสียนี่ว่าประมาณวิมาสิ่งนี้เลยไต้หวันแล้วนะกันนี่ปีนี้สิมีเลยกูนู้นสาดินมีเป็ดหน้าอู่สาดินเลยจังที่อะไรกันประมาณวิกรมในปารีสเนี่ยประมาณวิกรมในปารีสจะพูดเลยเลี้ยงชีพผิดเลยเอาจริงเอาได้บีอยู่สิมาขังไว้เรื่อยสัวเสกการีโอชกเรื่อยสัวรีประกาศอยู่เนาะเสกสิมาขังกับมิชมานิชมานีมาเกิดดูมาเกิดอะไรชีดูดิสิมีอยู่ต้องลองได้แค่นี้เลยประมาณวิกรมในปารีสได้พูดเลยเลี้ยงชีพจริงเอาได้บีดิเซียนเลยเอาพยุงตัวน้องจ่าเลยดิสิเรียนต้องลองดินี่ประมาณวิกรมในปารีสแล้วนั่งได้พูดเลยมันชีดูมันชีดูอุสุเวนิทาวเราสิโดนยาเลยเว้ยเอ้ยตัวสาเกลี่ตาพูดดีอะไรว่าอีพี่ลาเรกเชนีพี่ลาเรจันโอรุมีอะไรบ้างนั่นก็เดียวผิวเดียวกูมันจะจู่จู่มุ่งประมาณนั้นเนี่ยเราเช็คให้ตัดเสื้อโชว์มีรอยเวลาบีร์เช็คบีมันเนี่ยประมาณว่าสูงมือบีร์จันโอรุมวยเสียวอะไรเบนี่ลูดาอะไรสาบีร์จันโอรุเช็คบีที่คุณรู้มาเลยนะไงตอนนั้นเองอะไรเดียวผิวเลยจันทร์เนี่ยเจนี่เขียนเนี่ยเดี๋ยวพักอะไรว่าเอาบ่าวมันกับเชนบ่าวมันชูมาบางกะบัตรพูดเรื่องเรื่องนี้จังเงี้ยเลยฮะ
တော့ဘကဘာနဲ့တေယုတ်ဖြူကြီးမမဘီပြင်းစစ်ခဲ့ဝေးဖွားရင်နောင်တော်ကြီးတစ်ပါးဖြစ်အဲ့တော့ပြင်းစစ်ကလေးဖြစ်ပေါ်ခဲ့ရတာနဲ့ပြင်းစစ်ဖြစ်ပေါ်နေရတဲ့အကြောင်းနဲ့ပတ်သက်လို့တော့မမဘီကွန်မတီပါတီရဲ့လောကကမာရွံ့တယ်လို့ကျွန်တော်လုံးဝသတ်မှတ်တယ်ဟုတ်ကဲ့เนาะကျွန်တော်လုံးဝမထောက်ကံဟုတ်ကဲ့နံပါတ်3ပိုင်းဒီနေ့ကဘာကြီးကကြောင်းသွားပြီเนาะဖက်စစ်အာဏာရှင်စနစ်နာဇီအာဏာရှင်စနစ်စီအာနာရှင်စနစ်လို့ပဲကွန်မြူနစ်ကလည်းအာနာရှင်စနစ်ဖြစ်တယ်ဟုတ်ပါဘူးဒါပေမဲ့ကွန်မြူနစ်စနစ်ဒီဘယ်တော့မှဒီမိုကရေစီကိုမရောက်နိုင်ဘူးဟုတ်ကဲ့ကွန်မြူနစ်ဒီအာနာရှင်စနစ်တွေထဲကတခုသာဖြစ်နေလို့ကြောင့်ဒီကွန်မြူနစ်စနစ်ကိုလိုက်ပါလို့ရှိရင်တော့ကျွန်တော်တို့ဒီမိုကရေစီကျွန်တော်တို့သွားရနိုင်အောင်ရောက်မှာမဟုတ်ဘူးအဲ့တော့ဒီကနေ့ဘကဖပြုတ်ခွဲသွားပြီဆိုမယ်ကျွန်တော်တခါပြောလို့ဘကဖစင်လုံးမနေတူတယ်ဟုတ်ကဲ့ဘယ်တော့မှမတင်နိုင်ဘူးအမြင့်ရှိလို့ရှိရင်တစ်စိမ့်ရှိရင်ပြန်ပေါက်တယ်တခြားပြင်ကိုမျိုးကြီးပြန်ပေါက်လာတဲ့ခါကျတော့ဘကဖမကူပူရင်ဘကပတွေအစိုးသွားပြီးတော့တော့ပြသွားပြီဆိုရင်သူတို့ရဲ့နောက်ထပ်မျိုးဆက်တွေနဲ့လက်ကျန်တွေကတေယုတ်နေဆက်ထိုင်းမမနေဆက်အမေရိကန်ပြည်တော်စုဗမာပြည်ထဲမှာသူတို့တွေဆက်ပြီးတော့အရှင်ယူပြီးတော့နောက်ထပ်မျိုးဆက်တွေဗမာပြည်ကွန်မြူနစ်ပါတီကိုမြန်မာပြည်မှာပြန်လည်ပေါ်ပေါက်လာဖို့လက်ဂျိုးပန်းနဲ့လှူဆောင်မှုတွေရှိနေပြီရှိတယ်ရှိနေတယ်ဟုတ်ကဲ့အချိန်လုံးနဲ့ဂျိုးပန်းနေတယ်ဟုတ်ကဲ့မျိုးဆက်ဟောင်းနေမျိုးဆက်တွေကိုလက်ဆက်ကမ်းနေပြီဟုတ်ကဲ့တကယ်တမ်းတော့တကယ်ပါတဲ့နေလို့ကန်ခဲ့တဲ့တူရစင်ဘကပအတန်ကိုနိုင်ငံရောက်နေတဲ့အမေရိကန်တို့ပြပရောက်နေတဲ့လူတွေနဲ့ထိုင်းအောင်မှနေဆက်နေတိုးနေဆက်နေပေါင်းပြီးတော့ဒီအလံတော်တက်ကိုပြန်ပြီးထူအောင်မှုလုပ်နေတဲ့လက်ရချေရကျွန်တော်တွေ့ရတယ်ဟုတ်ကဲ့ဒါကြောင့်ဒီလိုပြန်လုပ်တာကတော့တို့ရဲ့အပိုင်းကျွန်တော်တို့နဲ့မဆိုင်ဘူးသို့တော့ကျွန်တော်ဗမာပြည်ကွန်မြူနစ်ပါတီလက်ကျန်နေတဲ့ညီဝမီရောက်နေမျိုးဆက်တက်ဘကပလူသားစုတွေနဲ့ဘကပစစ်မတက်သားတွေကျွန်တော်ဒီနေရာကနေတည်လင်းပြောချင်တဲ့ချက်ကတော့ဟုတ်ကဲ့ပြောပါဗမာပြည်ကွန်မြူနစ်ပါတီကိုယုံကြည်တယ်ကွန်မြူနစ်ဝါဒကိုယုံကြည်တယ်ဗမာပြည်ကွန်မြူနစ်ပါတီကိုဗမာပြည်ပေါ်မှာပြန်ပြီးတော့ရှင်းတောင်းအကျိုးပန်းကျင်တယ်ဆိုလို့ရှိရင်ကျိုးပန်းနိုင်တဲ့ခွင့်ရင်တို့မှာရှိတယ်ကျွန်တော်ဟန်တာမှန်ကမရှိဘူးဟုတ်ကဲ့လူတို့ကထောက်ခံလို့ရှိရင်တို့ထူထောင်လို့ရတယ်ဟုတ်ကဲ့အဲ့ဒါကြောင့်ဘကပဆိုလို့ရှိရင်ဘကပကိုယုံကြည်တယ်ဘကပမင်ဘာဖြစ်တယ်ကွန်မြူနစ်ပါတီဝင်ဖြစ်တယ်ဆိုလို့ရှိရင်ဟုတ်ကဲ့တက်တက်သားသားပဲကွန်မြူနစ်ပါတီဆိုတဲ့နာမည်ကိုထောင်ထိုင်းနေသမားဖြစ်ဖြစ်အမေရိကန်မှာဖြစ်ဖြစ်ဗမာပြည်ထဲမှာဖြစ်ဖြစ်ပြုတ်လက်ဆန်းတာဖြစ်ဖြစ်ပြက်ပြက်သားသားနဲ့ငါတို့ဒီဘကဘဖြစ်တယ်ငါတို့ဒီဗမာပြည်ကွန်မြူနစ်ပါတီဝင်ဖြစ်တယ်ငါတို့ဒီဗမာပြည်ကိုပြန်မထူအောင်နိုင်ငံရေးလုပ်မယ်ဆိုပြီးတော့နိုင်ငံရေးစီးပွားရေးတွေကိုဘကဘဆိုတဲ့အလံကိုကန်ပြီးတော့ဝင်နေဝင်တခြားနိုင်ငံရေးပါတီတွေမှာဝင်ရောက်ခိုးအောင်ပြီးတော့ဖြုတ်ရှားတဲ့ဒီကိုကျွန်တော်လုံးဝရှုတ်ချပါတယ်ကျွန်တော်တို့ရှုတ်ချပါတယ်မြေသားဒီမိုဒီဖွဲ့ချုပ် NLD ထဲမှာလို့လူပေါင်းတဲ့ဒီမိုဒီပါတီထဲမှာလို့ကျောင်းသားတမကထဲမှာလို့ကျောင်းသားတပ်ဦးထဲမှာလို့ဘကသားထဲမှာလို့ဆန်အကုန်လုံးအဲ့အဓိကလူလူအားထားတဲ့လူလူအားကောင်းတဲ့လူလူအားကိုးတဲ့ကျောင်းသားအဖွဲ့စီနိုင်ငံရေးပါတီတွေထဲမှာဘကပဆိုပြီးတော့မိမခန်နိုင်မခန်မဲနဲ့ဝင်ရောက်ပြီးတော့စင်လုံးတွေပြင်လို့ညောင်ပင်လုံးဝင်ပြီးတော့တများအပြင်ဝင်မြို့ပြီးတော့မှတစိစိထိုးပေါ်ပြီးတော့မှလုပ်တဲ့နီးကိုကျင့်သုံးတော့ကျွန်တော်လုံးဝရှုတ်ချရဲဟုတ်ကဲ့ကျွန်တော်လည်းရှုတ်ချပါဘကပဆိုပြီးတော့တရားဝင်ပြောင်းတိုင်းပြည်ထဲကိုတိုက်တက်ပုံစံနဲ့ဝင်လာကျွန်တော်တို့လုံးဝကြိုးစားတယ်အိန္ဒိယကွန်မြူနစ်ပါတီကပြောင်းမဲနေတယ်ဒီနေ့ဒီပါတီမှန်ထဲမှာနော်တရားဝင်နေတယ်အိန္ဒိယကွန်မြူနစ်ပါတီအဲ့တော့ပါလီမန်ထဲဝင်လာကြလို့ရှိရင်ဗမာပြည်ကွန်မြူနစ်ပါတီကဝင်ထောင်းတခြားနိုင်ငံရေးပါတီတွေမှာနေကြတယ်ကြလို့ရှိရင်ကွန်မြူနစ်စနစ်ကိုစွန့်တော့ဘကဘောက်စွန့်တော့အဲ့တော့ကျွန်တော်ပြောချင်တဲ့ဘောကဒီနေ့တစ်ခါတည်းကျွန်တော်ပြတ်ပြောလိုက်ချင်တဲ့ကိစ္စကဘကပလည်းတိုင်းပြီချလို့ရှိရင်တိုင်းပြီလည်းလာလို့ရတယ်ဒါသူတို့ရဲ့ right အချိန်လုံးကဘကပရဲ့ right ကိုလုပ်ခဲ့တာပဲအဲ့တော့ဒီနေ့ကျွန်တော်ပြောချင်တာဘကပဆိုဘကပရေဝန်ဝန်ခံပြီးတော့ကွန်မြူနစ်ပါတီရဲ့အလံအောင်ကန်ကွန်မြူနစ်ပါတီရဲ့ sign board ကိုတင်ပြီးတော့တခြားပါတီတွေမှာခိုးအောင်ပြီးတော့မှပုံကိုရွှေကိုးတဲ့ကျွန်တော်တို့ဘယ်လိုခေါ်မလဲဆိုတခြားဘကပရဲ့ဒုသနာမပြဘဲနဲ့တခြားပါတီမှာစိတ်ဝင်တဲ့နေတွေကိုကျင့်သုံးတော့ရတန်းနေပြီတတိရှိလို့ရင်တရားဝင်ရုပ်ောက်ဝဲကော်မရှင်ကိုလာပြီးမှတ်ဖို့တင်ကြည့်ခွင့်ပြုတော့ခွင့်ပြုတာတို့ပိုင်ဟုတ်ကဲ့လူလူကြားမှာလာဆုံးဖြတ်ခံဒါကြောင့်ကျွန်တော်မိတ်ဆွေတွေလည်းပိုင်ရင်ပါမယ်ပါရင်လည်းမပါဘူးကျွန်တော်တို့ဟုတ်ကဲ့အဲ့တော့အကုန်လုံးဒီကျွန်တော်ဒီနေရာကနေပြီးတော့ကွန်မြူနစ်ပါတီရဲ့အလံအကန်ရေးဝန်လာပါတခြားနိုင်ငံရေးပါတီတွေမှာခိုးအောင်တဲ့နေကိုမကျင့်သုံးပါနဲ့တော့ကျွန်တော်တို့ဗမာပြည်ကိုဘယ်နိုင်ငံရေးပါတီဘယ်နိုင်ငံရုံကြီးပဲရှိရှိတိုင်းပြည်ရဲ့ကောင်းကြကောင်းကျိုးကိုလှုပ်ချင်လို့ရှိရင်ပြောကိုယ့်ရဲ့ယူဆောက်တရားဝင်ကြီးညာပြီလားကျွန်တော်တို့ပြည်သူတန်း60ရာနေပြီးတော့ကြိုက်လားမကြိုက်လားဆိုတာဆုံးဖြတ်ပြီးတော့လက်ခံတာမလက်ခံတာပြည်သူလူထုရဲ့ဆုံးဖြတ်ကိုခံဖို့ကျွန်တော်ဒီနေရာကနေကျွန်တော်ရဲ့လက်ဒီချက်ကိုအတိအလင်းကြီးညာလိုက်ပြီဟုတ်ကဲ့ကျွန်တော်လည်းပါ